အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့နေ့စဉ်မြင်တွေ့နေရတဲ့တာမန်လောကကြီးရဲ့နောက်ွယ်မှာဘယ်သူမှမသိနိုင်တဲ့လျှို့ဝှက်ချက်တွေဘယ်လောက်တောင်ရှိနေမလဲဆိုတာကိုပြသသွားမယ်စကားကောင်းတကားနဲ့မိတ်ဆက်ပေးချင်ပါတယ်တခါတလေမှာကျွန်တော်တို့ဟာကိုယ်နဲ့မဆိုင်ဘူးလို့ထင်ရတဲ့ကိစ္စတစ်ခုတည်းကိုမတော်တဆရောက်သွားတတ်ကြပါတယ်အဲ့ဒီအခါမှာဘဝဟာပြန်လဲလို့မရတဲ့လမ်းတစ်ခုပေါ်ရောက်သွားတယ်လို့မျိုးပေါ့အခုဒီဗီဒီယိုထဲကမင်းသားဟာလည်းအဲ့ဒီလိုအခြေအနေမျိုးနဲ့ကြုံတွေ့လိုက်ရတဲ့အခါမှာဘယ်လိုတွေဆက်ဖြစ်မလဲဆိုတာအတူတူကြည့်လိုက်ရအောင်ဗျာဇလန်းအစမှာတော့ကျွန်တော်တို့ရဲ့ဇက်လိုက်မင်းသားဟာမြို့ပြရဲ့လူသူရှုပ်ထွေးတဲ့လမ်းမတွေပေါ်မှာတာမန်အတိုင်းလမ်းလျှောက်နေတာကိုမြင်တွေ့ရမှာပါသူဟာတခြားသူတွေလိုပဲကိုယ်အလုံးနဲ့ကိုယ်ရှုပ်နေတဲ့သူတစ်ယောက်ပါဒါပေမဲ့ထူးခြားတာကသူ့ရဲ့မျက်လုံးတွေထဲမှာတစုံတစ်ခုကိုစိုးရိမ်နေတယ်လို့သတိထားနေတယ်လို့ပုံစံမျိုးတွေ့နေရပါတယ်အဲ့ဒီအချိန်မှာပဲသူ့ရဲ့ဖုန်းစီကိုစာတိုတစ်စောင်ရောက်လာခဲ့ပါတယ်အဲ့ဒီစာထဲမှာဘာရေးထားလဲဆိုတာကိုသူကြည့်လိုက်တဲ့အချိန်မှာတော့သူ့မျက်နှာဟာချက်ချင်းဆိုသလိုပြတ်သွားခဲ့တယ်။ဒါဟာတာမန်စာတစ်စောင်မဟုတ်ပဲသူ့ရဲ့အတိတ်ကအကြောင်းအရာတစ်ခုဒါမှမဟုတ်သူအသေးအတန်ရှောင်လွှဲနေတဲ့အနည်းတစ်ခုခုစီကဖြစ်နိုင်ပါတယ်။သူဟာပတ်ဝန်းကျင်ကိုဝေဝဲကြည့်လိုက်ပြီးဘယ်သူမှသူ့ကိုမကြည့်နေဘူးဆိုတာသိချအောင်လုပ်ပြီးတဲ့နောက်မှာတော့လမ်းကြားလေးတစ်ခုတည်းကိုအမြန်ဆုံးဝင်သွားပါတော့တယ်။လမ်းကြားထဲရောက်တဲ့အခါမှာတော့အခြေအနေတွေကတဖြည်းဖြည်းပြောင်းလဲလာပါတယ်။အရင်ကလိုလူစီကားတဲ့အတန်တွေမကြားရတော့ပဲထူးဆန်းတဲ့တိတ်ဆိတ်မှုကစတင်ဆိုးမိုးလာတယ်မင်းသားဟာသူ့နောက်မှာခြေတံတစ်ခုကြားလိုက်ရတယ်လို့ခံစားလိုက်ရလို့လှည့်ကြည့်လိုက်ပေမဲ့ဘာမှမရှိပါဘူးဒါပေမဲ့အဲ့ဒါဟာထင်ယောင်ထင်မှာမဟုတ်ဘူးဆိုတာကိုသူသိနေပါတယ်သူဟာခြေလမ်းတွေကိုခက်တွတ်တွတ်လှမ်းရင်းနဲ့သူ့ကိုစောင့်ကြည့်နေတဲ့စောင့်ကြည့်ရေးကင်မရာတွေကိုရှောင်ကွင်းဖို့ကြိုးစားနေပါတယ်ဒီနေရာမှာတခုတတိထားမိတာကမင်းသားဟာတာမန်လူတစ်ယောက်ထက်ပိုပြီးလေ့ကျင့်ထားပုံရတယ်ဆိုတာပါပဲလမ်းကြောင်းတွေကိုရွေးချယ်ပုံနဲ့သူ့ရဲ့လှုပ်ရှားမှုတွေကကျွမ်းကျင်သူတစ်ယောက်ရဲ့အရေးအယောင်တွေတွေ့နေရပါတယ်အဲ့ဒီအချိန်မှာပဲကားအနက်ရောင်တစည်းဟာသူ့အနားကိုဖြည်းဖြည်းချင်းကပ်လာပါတယ်အဲ့ဒီကားထဲမှာဘသူတွေရှိနေမလဲသူတို့ကမင်းသားကိုဘာကြောင့်လိုက်နေတာလဲတက်လာပြီးမင်းသားဟာအပိတ်လန်းတစ်ခုတည်းကိုရောက်သွားပါတော့တယ်ရှေ့မှာလဲသွားစရာလမ်းမရှိနောက်မှာလဲလိုက်လာတဲ့သူတွေကပိတ်ဆို့ထားတဲ့အခြေအနေပေါ့ကားပေါ်ကနေလူမဲဝတ်စုံဝတ်ထားတဲ့လူတစုဆင်းလာပါတယ်သူတို့အားလုံးဟာလက်နက်ကိုစီနဲ့မင်းသားကိုဝိုင်းထားလိုက်ကြတယ်ဒါပေမဲ့ကျွန်တော်တို့မင်းသားကတော့ကြောက်ရွံ့တုန်လှုပ်မသွားပဲအေးအေးဆေးဆေးပါပဲသူကပြုံးလိုက်ပြီးမင်းတို့နောက်ကျနေပြီလို့ပြောလိုက်တဲ့အချိန်မှာပဲတစ်ဖက်လူတွေဟာဝေခွဲမရဖြစ်သွားကြတယ်အဲ့ဒီနောက်မှာတော့စိတ်လှုပ်ရှားစရာအရှင်ခန်းတွေစတင်ပါတော့တယ်မင်းသားဟာသူ့ရဲ့တွက်လက်တဲ့လှုပ်ရှားမှုတွေနဲ့ရန်သူတွေကိုတယောက်ပြီးတယောက်အလဲထိုးဖြစ်ပါတယ်ဒီခန်းမှာတုံးထားတဲ့ကင်မရာရိုက်ချက်တွေနဲ့နောက်ခံတေးဂီတကကြည့်ရှုသူတွေကိုရင်တထိတ်ထိတ်ဖြစ်စေမှာအမှန်ပါပဲပြီးတဲ့နောက်မှာတော့မင်းသားဟာအဲ့ဒီလူတွေတဲကခေါင်းဆောင်လို့ယူဆရတဲ့သူရဲ့အိတ်ကက်ထဲကနေမှတ်ဉဏ်ကပ် memory cardလေးတစ်ခုကိုထုတ်ယူလိုက်ပါတယ်ဒါဟာသူဒီလောက်အထိအသက်နဲ့ရင်းပြီးစူးစမ်းနေရတဲ့အကြောင်းရင်းဖြစ်ပါလိမ့်မယ်ဒီကက်ထဲမှာဘာလို့ဝက်ချက်တွေရှိနေမလဲနိုင်ငံရေးအရှုပ်တော်ပုံလားဒါမှမဟုတ်ကဘာကိုချင်းချောက်နိုင်တဲ့တိတ်ပံနီးကြလျှို့ဝှက်ချက်တစ်ခုလားမင်းသားဟာအဲ့ဒီနေရာကနေမထွက်ခွာခင်မှာကောင်းကင်ကိုတစ်ချက်ကြည့်လိုက်ပါတယ်အဝေးမှာရဲကားတန်တွေကြားနေရပြီလေသူဟာအမှောင်ထဲကိုတိုးဝင်ပြောက်ကွယ်သွားရင်းနဲ့သူ့ရဲ့တာဝန်ကအခုမှစတာလို့ပြောနေတယ်လို့ပါပဲ